ဖျားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာသင်ပြီးတော့ဖျားရှင်ရဲ့ကိုယ်စလဲတော်အဖြစ်နဲ့ထိုးထိုးထွင်းထွင်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမိုးကုတ်ဆရာတော်ဖျားကြီးသာဂေတမြို့အောင်စေကြမိုးကုတ်ဝိပဿနာဓမ္မရိပ်သာကြီးဤဥစီပရာဏနာယကဖြစ်တော်မူသောအက္ခမဟာကမ္မဌာနသရိယဘောဓိစိတ်တော်ယဆရာတော်ဗဒ္ဒန္တဝိမလဗုဒ္ဓရန်ကုန်မြို့မိုးကုတ်ဝိပဿနာဇဏိတာရာမเจ้าတိုက်ကြီးဤဥစီပရာဏနာယကဖြစ်တော်မူသောအက္ခမဟာကမ္မဌာနသရိယဘောဓိစိတ်တော်ယဆရာတော်ဗဒ္ဒန္တဇဏိတာလင်္ကာရအစရှိသောဆရာတော်ဖျားတို့ဤဥပနိသယကိုခံယူလျက်ဘဝတန္တရာဆက်ချက်ကအမိအဖဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအာလုံးသောတရားနာပရိသတ်အပေါင်းတော်ကောင်းတို့အားဦးဇင်းများညာမိသည်ပဋိစ္စသမုပ္ပတ်သစ္စာ၄ပါးမူတည်ထားပြီးတော့အထူးအပြင်ဟောကြားမဲ့တရားကညီတော်မင်းနံချုပ်ခန်းတရားတော်ဒီနေ့ညီတော်မင်းနံချုပ်ခန်းတရားတော်နဲ့ကျေးဇူးပြုပါမယ်ယထာကာရံဒုษန္နံဥဋ္ဌိသမတိဝိဇ္ဇတိဧဝံအဘာဝိတံစိတ်တံရာဂောသမတိဝိဇ္ဇတိဒုษန္နံမကောင်းသဖြင့်မိုးအပ်သောအကာရံအိမ်ကိုဟုတ်တိရွာသောမူးရီမိုးပေါက်သည်ဝိဇ္ဇတိသမတိယထာထွင်းဖောက်နိုင်သကဲ့သို့ဧဝံတထာပမာထာယူထို့အတူအဘာဝိတံပွားများအပ်သောဘာဝနာမှကင်းသောစိတ်တန်စိတ်ကိုရာဂောမူးရာဂတိဟုသောမူးရီမိုးပေါက်သည်ဝိဇ္ဇတိသမတိထွင်းဖောက်နိုင်၏ယထာကာရံသူဆန္နံဥဋ္ဌိသမတိနာဝိဇ္ဇတိယထာကာရံသူဆန္နံဥဋ္ဌိနာသမတိဝိဇ္ဇတိဧဝံသူဘာဝိတံစိတ်တံရာဂောနာသမတိဝိဇ္ဇတိသူဆန္နံကောင်းစွာမိုးအပ်သောအကာရံအိမ်ကိုဥဋ္ဌိရွာသောမိုးရေမိုးပေါက်သည်နာသမတိဝိဇ္ဇတိယထာမထွင်းဖောက်နိုင်သကဲ့သို့ဧဝံတထပမထာယူထို့အတူသူဘာဝိတံပွားများအပ်သောဘာဝနာရှိသောစိတ်တံစိတ်ကိုရာဂောရာဂတိဟုသောမူရီမူပေါက်သည်နာသမတိဝိဇ္ဇတိမထွင်းဖောက်နိုင်ဒါမြတ်စွာဘုရားကဥပမာဆောင်ပြီးတော့မိန့်လိုက်လောကစကားနဲ့ပြောမယ်ဆိုရင်အိမ်ကြီးနှလုံးရှိတာပေါ့အိမ်ကြီးဘယ်နှလုံးရှိလဲဒီမှာခုနှလုံးချထားတဲ့အိမ်ကြီးနှလုံးကိုပုံစံပြထားပထမအိမ်ကြီးတစ်လုံးကအမိုးမကောင်းဘူးအမိုးမလုံဘူးဒုတိယအိမ်ကြီးတစ်လုံးကတော့အမိုးကောင်းတယ်အမိုးလုံတယ်ပြီးတော့ဒီလိုအိမ်နှလုံးရှိသည်တို့တွင်မိုးတွေများရွာချလိုက်မယ်ဆိုရင်အမိုးမကောင်းတဲ့အမိုးမလုံတဲ့အိမ်ဟာမိုးရေမိုးပေါက်တွေအထဲကိုမဝင်ဘူးလားဝင်ပါလားဝင်လို့ရှိရင်အိမ်နေသူလူအပေါင်းဟာမိုးတွေမစိုးအောင်လားစိုးအောင်မိုးဆိုလို့ရှိရင်အဲ့ဒီအိမ်နေသူလူပေါင်းတွေချမ်းသာမှာလားဆင်းရဲမှာအမိုးလုံလို့လားမလုံလို့လားမလုံးတဲ့အခါမိုးရွာတဲ့အခါကျတော့မိုးရေမိုးပေါက်တွေအတွင်းမရောက်ဘူးလားရောက်ရောက်တော့အိမ်နေသူလူအပေါင်းမိုးမစုံဘူးလားဆိုသလားမိုးဆိုတော့ချမ်းသာသလားဆင်းရဲသလား
အမိုးလုံးတဲ့အိမ်ကြီးကြတော့ဘင်းကမိုးတွေဘလောက်ပဲရွာရွာမိုးရေမိုးပေါက်ကအတွင်းကိုဖောက်နိုင်သေးရဲ့လားမဖောက်နိုင်ပါဘူးဗျာမဖောက်နိုင်တော့မိုးရေမိုးပေါက်ဒီအိမ်ကြီးတို့ဘောင်ဆူသေးလားဆူပါဘူးဗျာမဆူတော့မချမ်းသာဘူးလားချမ်းသာပါဘူးဗျာအဲ့ဒီဥပမာတူပဲတဲ့ဒီအိမ်ကြီးတွေဆိုတာကတခြားပြောတာမဟုတ်ဘူးယောဂီတို့ကရထားတဲ့ခန္ဓာကိုပြောတာ ယောဂီတို့မှာခန္ဓာဘယ်နှပါးရတာပဋိစ္စသမုပ္ပါဒ်ဆက်ရဟကြည့်ရင်ခန္ဓာ၅ပါးတိ၁ွက်မှာလား၂ွက်မှာလား၂ွက်မှာခန္ဓာဘယ်နှပါးရတာ၅ပါးပါဗျာညာထားတဲ့ခန္ဓာ၅ပါးပြောသားမှာဆိုတော့ဝိညာဉ်၊ခန္ဓာ၊ယုတ်အဘိဓမ္မာနည်းနဲ့ပြောပါအောင်ဆိုတော့ဥပေက္ခန္ဓာ ခန္ဓာဘယ်နှပါးလဲ5ပါးပါဗျာအဲ့ဒီခန္ဓာ5ပါးဟာဒီအိမ်ကြီးတွေနဲ့တူတယ်မှန်ပါပါဗျာအဲ့ဒီခန္ဓာ5ပါးအိမ်ကြီးတွေနဲ့တူတယ်အဲ့ဒီခန္ဓာ5ပါးတည်းဟူသောအိမ်ကြီးတွေမှာတချို့ခန္ဓာအိမ်ကအမိုးလုံတယ်တချို့ခန္ဓာအိမ်ကမိုးလုံပါဗျာတချို့ခန္ဓာအိမ်ကတော့မိုးလုံပါဗျာအမိုးမလုံဘူး ဒီနေရာမှာအမိုးဆိုတာတခြားပြောတာမဟုတ်ဘူးဝိပဿနာဉာဏ်ကိုပြောတယ်မှန်ပါပါဗျာအမိုးဆိုတာဘာလဲဝိပဿနာဉာဏ်ပါဗျာတချို့ပုဂ္ဂိုလ်တွေကဝိပဿနာဉာဏ်ဒီဟူသောအမိုးလုံတော့ကိလေသာမိုးရေမိုးပေါက်တွေဝန်ထမ်းရဲ့မှန်ပါပါဗျာမိုးရေမိုးပေါက်ဆိုတာဒီနေရာမှာခြားတော့ကိလေသာကိုမိုးရေမိုးပေါက်လို့ပြောတယ်မှန်ပါပါဗျာကိလေသာကိုဘာလို့ပြောလဲ ကိလေသာမိုးတွေရွာတယ်ရွာတဲ့အခါကျတော့အမိုးမလုံတဲ့အိမ်ထဲကိုကိလေသာမိုးပေါက်ဝင်တာပေါ့မှန်ပါပါဗျာအမိုးလုံတဲ့အိမ်ကျတော့ကိလေသာမိုးပေါက်မဝင်ဘူးဝင်သလားမဝင်ဘူးလားမဝင်ပါဘူးဒီတော့အမိုးမလုံရင်ကိလေသာမိုးပေါက်ကဘယ်လိုဝင်တယ်လဲဆိုတော့ကဲအခုတို့တော့ကောင်းတို့မှာမျက်စိဆိုတာမရှိဘူးလားမရှိပါဘူးဗျာမျက်စိရှိရင်ဆင်းတယ်မတိုက်ဘူးလား တိုက်တယ်တိုက်တော့ပါသိပ်ပေါ်လေမိမိပေါ်ပါဗျာမြေကြီးပေါ်တဲ့အချိန်ခါမှာယောဂီများကဝိပဿနာတရားမရှိမပွားဒီတိုင်းထားရင်မြေနဲ့အာယုံကခင်းရမင်းရအာယုံဆိုရင်ခင်းနေဆိုတဲ့သဘောမလာဘူးလားလားပါပါဗျာတနာဆိုတာတခြားလားကိလေသာလားကိလေသာပါဗျာကိလေသာဆိုတာတခြားလားမိုးလား ကိလေသာမိုးပေါက်ပြီးဝင်သွားပြီမျိုးလုံးပေါက်ကကိလေသာဖြစ်ဘူးလားဖြစ်သွားလဲဖြစ်သွားပါဗျာဒါကဒဂါကြီးတွေကမာကြီးတွေဒီမှာဆက်ဝိုင်းမှာရေးထားတော့တလုံးပြီးမှတလုံးရေးထားတဲ့သဘောနဲ့ကြည့်တော့ခန္ဓာကတခြားကိလေသာတခြားလို့ထင်တာနော်ဒါကြောင့်ရှင်ဖြစ်တဲ့အခါကျတော့ဒီလိုတကွက်စီတဏှာကြီးဖြစ်နေတာမဟုတ်ဘူးယောဂီတို့ရဲ့ဟရိယဝုဒ္ဓနှလုံးသားပေါ်မှာပဲဒီတဏှာကဖြစ်တာဟုတ်ရဲ
Yelu, the Chavi Chenida. Gazinaga, Diogido Kana Amen. Gitana Dure Muyale, Horikana in Riaudu, Nalunabo Mapcheta. Yanni di Muboga Wina Lemido, and Yesiboga Wina, Yesibo Malonglu. Yesiba Gubadanania, and Mune, Mumtana, eh, about one a bit of Gilida Wena. Horela. แกมีบิเดมีบิเคนเคนอาตนาเอตนาเนี่ยคินบิเยซวยลั้นเนี่ยឧបารังก็มะลาอุละล่ะครับเคนเนี่ยส่วนยินซวยลั้นมุឧបารังลารอดาครับเคนบิเยดีอายุเลิกุญญะสิเตยะมะถั่วเนลาอ๋อซวยลั้นเนี่ยឧបารังมะลาอุละล่ะเอซวยลั้นเนี่ยឧបารังลาบิส่วนยินดีอายุโกนิ้วโซนเนี่ยมะยะอะยะอัธุรอมมา ဆိုတော့ဒီတရားတွေမဖြစ်ဘူးလားဖြစ်သွားလားဖြစ်ပါဘူးဗျာဘယ်သူတွေလဲပြီးတော့တဏှာဥပါဒံကာမဘောပြန်ပြောပါဦးတဏှာဥပါဒံကာမဘောဒါတခြားလားကိလေသာတရားတွေကိလေသာတရားဆိုတော့တခြားလားမိုးဘောဒီလားမိုးဘောဒီပါ
eh, mubau dia, di kana ini ulu inola. No, dan ia di jeda bimalu, tapi cido di kana ini, hari awal tu nalunna awam apa cida? Mibulap cida lah. Mesiga mio mena no, kenaga mesia kena mubu, dua kene. Eh, wene ada nani kena. Mesia, mene. Mene ada jauh, mesin mene. Mena aku mesin mene ada jauh mulu. Wene ada naga. Kene, tak kene, demi kene, bisi kene. Kene biar selain itu bawa melau lah. Selain biar aduh dia bawa dia melau lah. Eh, kena baju balik, tena. Selain naga. Atau daga, cahala kili dari lah, kili dasar le cahala mubau di lah. Eh, karena ini munga wendala, amulululah, malululah, malulin gue mabe, malulin gue mabe, amululah mumbatai no gue mabe. Daga, kene lanyong apa dia? Lekas ini le mienya ayunga mimi alu macam ni, ane thayung soja baju, ane thayung mienya biso ye, mami je ne dora, dora sura le dicala kili dah bela, kili dah sura le dicala mubau bela, gayi di rumah ini, cara biayi horai le, putu zenya kili dah si biso ye kuat, dani lomu. Mabih nai, masih nai, cedare. Tiada cipta, doa dawan ingat kene cema mahaula. Umat sura baju le ingat tadi juga, kuhuai biro ingat bisi umat, per caplai de, tungsa pilai de sura baju. Agaklo suri dekare digli minai minai minom jidibu gua, minom jidibu gua ne cijo si ni. Ena dechala musu ini dah, bahmusu ini dah. Ini dah ini, suami saya bula lo, gayu no du, suami saya bula la, suami bula ni, kami ada musu ini dah. Kami ada jalan mua yau ni, pungsu ni, mabu yau, miao baru dah. Orang mana? Ili dah muri, kadai mabe, julai dah miao baru. Negeri tu negara mion ini, ada asyik mami si bini, tada bang orang dulu mampu kuat, ni nama dah bihe, kalau kemudian ini tuat time dia, betul tak? Yang si ini di mana ini cakap dia, tada bang a, si jodoh, tada bang a, udah dia. Si Joshi ni sudah di dalam dengan yang joroh basuh ira wali, bahmusuh ira wali. Eh kili dah muka kami ada basuh ira, suih. Tengah doa dah lain yang awak joroh ubi, doa lain yang awak lekhin ni tu, dah minu khin ni tu, khin ni sudah tu ni gun tu ni kan. Oh lah, di sini awak makin umla, kenapa? Milio, milio, mikleo, tileo, sekurangnya tak mungkin tak kamera tu. Jadi dalam suai di mana dia kamera tu jinio yo bo, dah lumadi lumadi kamera tu tsunami di lain pungahwe, kili dah lain lumen tak gua iya deh lah. Mereka mulu deh sudah pihah hola show hola don nadi deh. Mereka baru lakukan ini line ni digi ni di line ni udah lah. Dah bula deh. Tada, lawan makasih ni dek ayi deh. Ye ye dah bawa kami ada tv dah beri. Lawan makasih ni dua yobi wenla mah. Eh dah mesti bawa berapa na bawa le di time. Nane dana semua bazei bo, jadi bolu mesinnya naie, jadi ayunga kini dia, mesti dia ayun soye, kene,
ခင်နာဘယ်သူလဲဆွေလန်းနာကဒီအယုံမရအရာအာထုတ်တာကအဲမပြောသေးဘူးလားညောပြီးခင်ဗျားတို့ကစိုးရုံနေမဟုတ်ဘူးညောကိုညောတော့တာညောဟိုအဆုံးမညောသေးလို့နော်ညောရင်ဟိုကစောင့်နေပြီခင်ဗျားတို့အာတော့ဦးပင်းရဒီနားလေးတွေဖြစ်ဖြစ်တတ်တော့ခင်ဗျားတို့ဟုတ်လားပြီးသင်နေတယ်ဟိုညောမှာဟိုဆိုတာခင်ဗျားတို့သဘောပေါက်ရဲ့လားပါလေလေဇာတိဇာတိပါဇာတိလည်းမေးတော့အဲခင်ဗျားတို့မျောလိုက်တာခါရအပေလေးကိုရောက်သွားတက်တက်မျောပါကြက်ကြက်မျောပါမမျောတော့ပါဘူးဆိုခင်ဗျားတို့ကပဂတိရေလို့သစ်ပင်မြေဆွဲထားရင်ရတယ်လို့များအောင်းမေ့နေလားပဂတိရေမှာခင်ဗျားမျောရင်သစ်ပင်မြေကိုဆွဲထားရင်ရသေးတယ်ဘယ်လိုဘာသွားဆွဲမလဲတရားဆွဲရမှာတရားမဆွဲဘဲနဲ့တခြားသွားဆွဲရင်တော့ခင်ဗျားတို့ဥမာလို့သားဆွဲတဲ့ဆူရပါတော့ကဲသားရောအမေရောပါဖြစ်ကဲသမီးဆွဲတော့သမီးရောဖေရောခင်မုံးမဆွဲတယ်ခင်မုံးမရောခင်မုံးတယ်ရောဒါပေမဲ့တယောက်ထဲပြောတာနဲ့နှစ်ယောက်တွင်းပြောတာဘယ်ဟာကြိုက်ဒါကဥနိုတို့ခင်ဗျာရှိုးရိုးပြောတော့ဘယ်လိုမျောတော့တော့မှအတွဲလေးခေါ်လေးနဲ့မျောချင်တာဟုတ်ဗျာဟင်တယောက်တည်းမျောတာရယ်တွဲလိုက်ပြုံလိုက်မျောတာရယ်ဘယ်ဟာကြိုက်မခင်တော့ဘူးပေါ့ဘုန်းကြီးရှိမှတော့ဝါကြောက်ဝါကန်နေများတော့မခင်တော့ပါဘူးပြောတော့ဒီမှာအဝိဇ္ဇာနဲ့တဏှာပြုံးပြီးတော့ခင်ဗျားတို့ကြည်နေတာဟမ်ဒီကောင်နေဘုန်းကြီးရှိမှများဝါကြောက်ဝါကန်နေငါ့ကိုပြောနေအိမ်ကြရင်မသိမယ်ဟုတ်လားအိမ်ကြရင်ပါလေဘသူနဲ့ဘသူကကြိမ်အေးဒီခါကြီးတို့လည်းကမာကြီးတို့ကဒါဝိဇ္ဇာနဲ့တဏှာကိုတခါလေရေတခါလေတော်လန်းနိုင်မှအမျောအမြုပ်သက်တာမှမြုပ်သမားမျောသမားပေါ့တဏှာရေချုံမျောမှဒါကဘုရားကလျှော့ဟောတာမိုးမလုံဘူးမိုးဆိုတယ်ဆိုတာလေးကဒါယဉ်ကြီးအောင်ဆော့ဟောတာခင်ဗျားတို့ကစိုးရုံနဲ့မဟုတ်ဘူးမျောမှဟုတ်လားကျတော်ဗျာကြီးကတဏဘယင်းနှစ်သခင်ဤလိုအင်းလိုက်လျောမိုက်တဘောနှင့်မိုက်သောရေတွင်မိုးရွေနေသောလိုင်းလေပြင်းပြပင်လေဝ၌မြုပ်ရမီမှာမျောရမီမှာမလွဲရသည်တစ္ဆာမြင်မှထင်မိသည်လို့မဆုံးမဟုတ်လားဟေးခင်ဗျားတို့တဏရေကြောမျောရိုးရိုးမျောတာမဟုတ်ဒိဋ္ဌိကြောကတုတ်ထားသေးတယ်ဟမ်မျောရုံမျောတာလားကြောကတုတ်သေးတာလားကျိုးတုတ်ခံပြီးမျောတဲ့ပုဂ္ဂိုလ်တောင်းနေကန်းနေတွေ့냐တော့လဲတက်နိုင်ခွင့်ရှိပါ့မလားမျောရုံနဲ့ပြောကျိုးကမတုတ်ဘူးဆိုရင်တော်သေးရဲ့ကောင်းတော့မကောင်းဘူးတော်သေးရဲ့လို့ပြောတာတောင်းကန်းတွေ့ကိုယ်ဖက်တယ်လို့ရသေးသူများတို့ကလက်တွေချီတယ်မှလည်းဘာတုတ်တာဘာကျိုးလဲမျောတာဘယ်ရည်ထဲမှာမျောဟေးတောင်ကန်တွေ့ပါပြီရဲ့ဗျာ။ဟောငြိမ်းပါလေ။မတက်နိုင်ပါဘူးဘုရားလို့ဒီလိုလေးများအဖြေထွက်မလာအောင်လေငြိမ်းနေတယ်ဗျာ။ဒီမေတော်ကြီးတွေခက်တော့တာပဲ။တောင်ကန်တွေ့ပြီတဲ့ခင်ဗျားတို့ဘယ်လိုလုပ်မလဲ။မတက်ပါဘူးဗျာ။ဟဲ့ဒီမေတော်ကြီး။ရေမျောကန်တင်ဖြစ်ကိုရောက်ကိုခင်ဗျားတို့ဟမ်အေးနာလကိလေသာမူရပေါတိရမလုံရင်ဝင်ပါပဲနှာခေါင်းရယ်ဝင်ပါပဲဒီမှာတော့ခွေးစီကောင်မုန်းနဲ့ရေမွေးနဲ့ဘယ်နှံ့ကြိုက်အာအဲ့ဒါဆိုတဏှာရေကြောမျောပြီးတော့တခါယူလို့ကြည့်ကြည့်ရယ်စပရိစ္ဆာတို့ဘာဇဝိုင်းကိုကြည့်ကြည့်ရေမွေးနဲ့ကြိုက်ရင်ဘယ်ကြောမျောမှာခွေးစီကောင်မုန်းနဲ့ကြတော့ကြိုက်ရလားမကြိုက်ရင်ဒေါရကြီးကြောထဲမှာမျောမယ်ဟင်ကြိုက်တယ်မလဲမဟုတ်မကြိုက်တယ်လည်းမဟုတ်ဆိုရင်
แกไอ้นั้นต้องจองชื่อแต่เค้าเนี่ยโหตนาลันดอดาลันมอหาลันเบลันใจอ้าเบยอ่ะมั้ยคุณน่ะโยมมวยนั่นใจเลยสู้หึโยมมวยนั่นใจอยู่ตนาอีโดမျိုးมาเบอนั้นเนี่ยไต่หลูนันสิทธิ์ปอปอเค้าเนี่ยว่าผิดๆสุดได้เบยโดมาမျိုးတော့ดามะลาวตะบี้ว่าผิดๆสุดพี่တော့โหบ้ามาเลยพะยาหลูไม่ลาว ยิ้มมวยน่ะใจกว่าเลยพะยาสรเอาเหมียวจีนเนี่ยสันนะก็ရှိနေဘူးမြင်ရတယ်ဟမ်အေးတရားတော်မသိရင်တော့တခါကြီးဒီနှစ်ခုချပေးတစ်ခုကောက်อยู่มาပဲခင်ဗျားတို့ဟမ်နှစ်ခုချသေးဘူးโอเคခင်ဗျားတို့သမီးစားတော့ကိုကြက်တန်းကြီးနဲ့ခြေဟိဗေရေးကြိုက်အော်မဖြစ်ဖြစ်ခုမှလာ ခုမှလာရင်တော့သူများပြောမှာကြားလိုက်ဖြစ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 ်ရှုတာစားတဲ့ခါလေအရေးပဲကြံအာလူတော်မချမ်းအေးဒီခါကြီးဒီမှာကြီးဖြစ်ရတယ်အစိတ်သေးရလဲတဏီကုံတဏီကံတွေးကြံပူပန်းနေတာခင်ဗျားတို့ဟမ်လောဘနဲ့ကြံလိုက်အင်းရစီရလေးကြံလိုက်တော့လောဘဟုတ်လား မကျေနပ်ဖျားအာယုံလေးတွေကောင်းနေပေါ်လာပြန်တော့ဟောတာဟိုးငါတွေးနေလဲငါပြန်မှမရှိမှာပါလဲဒီဆိုပြီးတော့တပင်းချလိုက်တာကဟောပါပါဘုရားအဲဘုရားတို့ဘယ်ဟာလွတ်သေးလဲတရားမရှိနိုင်ရင်တော့ဒီရေကြောတွေမျောနေမှာဟောရဲ့လားဒါကြောင့်မလို့မြတ်စွာဘုရားကဒုသန္တမကောင်းသဖြင့်မိုးအပ်တော်ဂါရာအိမ်ကို ဟုတ်သည်ရွာသောမိုးရေမိုးပေါက်သည်ဝိဇ္ဇတိသမတိယထာထွင်းဖောက်နိုင်တကဲ့သို့ဧဝံတထပမာထာယူထို့အတူရာဂောရာဂဒီဟုသောမိုးပေါက်သည်အဘာဝိတံပွားမြတ်အပ်သောဘာဝနာမှကင်းသောစိတ်တံစိတ်ကိုဝိဇ္ဇတိသမတိထွင်းဖောက်နိုင်၏ အမိုးမလုံးတဲ့အိမ်ထဲမှာနေတဲ်လူမိုးရေဆိုလိုပဲဝိပဿနာဉာဏ်နဲ့ပွားမထားလို့ရှိရင်မိမိတို့ရဲ့စိတ်အစဉ်မှာလောဘအစဉ်တန်းပါမှာဒေါသအစဉ်တန်းပါမှာမောဟအစဉ်တန်းပါမှာဒီစိတ်ကလေးကိုမှတခါကြီးဒီဝိပဿနာဉာဏ်နဲ့ဆင်ခြင်ပွားများအားထုတ်မထားလို့ရှိရင်အဲ့ဒီစိတ်မှာ စိတ်ကနှကူကပင်ကိုစိတ်ကတော့ဒါဘဝင်စိတ်အကြီးပါပဲဗျာမှန်ပါပါဗျာနောက်ကမှလောဘကိလေသာဒေါသကိလေသာမောဟကိလေသာတွေဝင်ရောတော့မှနောက်သွားတာမှန်ပါပါဗျာဟုတ်လားမှန်ပါပါအေးပင်ကိုစိတ်ကတော့အကြီးပဲအဲ့ဒီမှာလောဘဒေါသမောဟတွေဟူသောကိလေသာစိတ်တွေကဝင်ပူးလိုက်တော့မှတခါတည်းမှာပဲနောက်သွားတယ်အဲ့ဝိပဿနာဉာဏ်နဲ့ပွားထားရင်တော့ဘာမှနောက်ဆရာမရှိဘူး แกเมษีเนี่ยชินเนี่ยส่งတော့บาเสกก็ปอได้มีสิทธิ์อลุไม่ไปเนี่ยญาณเนี่ยชุญาณเนี่ยชุတော့ปอได้มีสิทธิ์กิริยาญาณเนี่ยแหละชุไล่ก็ผิดพี่တော့ครับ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 
တွက်ဒီပေါ်မှာခင်တဲ့တဏှာလာအောင်မလားတဏှာမမလာရင်ဆွဲလန်းတဲ့ဥပါဒံရောအထုတ်တဲ့ကံတွေရောကဲမိုးတွေမိုးတွေဆိုသေးလားအဲ့ဒီမိုးရေတွေမဆိုတာကဘာသစ္စာသေးတာပါလဲအဲသမုဒိယချုပ်လို့နောက်ဒုက္ခလွတ်မြောက်သွားတဲ့နေရာကစိရဲ့လားချမ်းသာလားမိုးဆိုလို့လားမဆိုလို့လားမဆိုတာလည်းပဲအမိုးမလုံလို့လားလုံလို့လားမိုးလုံတယ်ဆိုတာကဘာပွားနေတာပါလေအေးယောဂီတို့ဝိပဿနာပွားနေတာဒါကိုယ်ခန္ဓာအင်ကြီးကိလေသာမိုးမဆိုအောင်အမိုးမိုးနေတာပဲဟုတ်လားဒါလုံးမမောင်းလို့ချင်းတော့ဒကာကြီးတွေမြင်တယ်မြင်ပြီးရင်ခင်တယ်ခင်ပြီးရင်ဆွဲလန်းပြီးရင်အဲ့ဒီတရားတွေနဲ့နေပြီးသိလိုက်တော့ကာမဘဝပိစယာကဲဘာသာတိဖြစ်ဖို့များလဲအမဇာတိပိစယာဥပမာပါလာအောင်မလဲ
ไม่ว่าอย่างใดล่ะทุกข์ยอดดาล่ะมูไม่สู้รู้ทุกข์ยอดดาล่ะมูสู้รู้ทุกข์ยอดโหอ่ะสู้นี้รู้สู้ดาล่ะอโมไม่ลงรู้ล่ะไม่ลงรู้ครับอโมไม่ลงเนี่ยคาจะတော့มูอีอยู่อ่ะชะတော့มูอีอ่ะไม่อยู่น่ะอยู่อยู่တော့ไอ้นี่ดูๆป้องมูอีไม่สู้ล่ะสู้สู้တော့ช้านน่ะล่ะซีนเย่ล่ะครับ ခန္ဓာအိမ်မှာဝိပဿနာဉာဏ်ဒီဥရောအမိုးမလုံဘူးဟုတ်ရဲ့လားအခုလည်းပဲဒီအမိုးကိုလုံအောင်မိုးခွေရှိပါရဲ့သားနဲ့မမိုးကြဘူးဒီတိုင်းထားမယ်ဆိုရင်ခင်ဗျားတို့ခန္ဓာအိမ်ကြီးထဲမှာကိလေသာမိုးတွေကနေစဉ်နဲ့အမြယာနှုံးပြယာနှုံး60ဒီမှာ40ဒီ80ဒီလုံနေနဲ့ခင်ဗျားတို့နေတိုင်းယာနှုံးယာနှုံးပြရွာနေဟုတ်ကဲ့လား ရောနေတဲ့ဒီမိုးကတည်းကအိမ်ကြီးတကမာကြီးခင်ဗျားတို့ကအိမ်နဲ့နေရင်းနဲ့စိုးနေတာပဲဗျဟုတ်ကွာအိမ်နဲ့နေရင်းနဲ့စိုးနေတာပဲပဂရီမိုးကမှအပြင်ထွက်မှဆိုတာအိမ်နဲ့နေလုံသေးတယ်ကိလေသာမိုးကအိမ်နဲ့နေရင်းနဲ့စိုးနေတာပဲဒါအတွက်ပူလိုက်သမီးအတွက်ပူလိုက်မိအတွက်မြစ်အတွက်ပူလိုက်ဟမ်စားဖို့ပူရဝတ်ဖို့ပူရနေဖို့ပူရခြေရည်အတွက်ပူလိုက်ရနောက်ရည်အတွက်ပူလိုက်ရ โอ้ตะกาเเละมาเป่อปูမျိုးสုံเนี่ยกิเลสตาโมนี่ซวยนี่ไล่ตาเองเนี่ยมาฉะไล่ตัวละจันเนี่ยพี่รอบาโมซวยนี่เป็นตาโมซวยนี่ลูกบาเฮ้ยเค้าเนี่ยรู้สิ้นซาจีเนาะตะชู่บะลောက်ที่ว่าโมอ่ะซวยเลยสรแล้วบะซูมีปอกตาเรามะดีอยู่พี่หึอะละโมซวยนี่ตาโมซวยนี่ตาบะซูมีหลองตาเราไม่มีครับไม่มีอยู่ไม่มีเนาะตอนนำมาจิไล่ตอตะฟาลောက်ป่องนี่ เออดกาอี้ดิเรมาอี้ดิช้ำนาจินเลยสู้เยอโมหลงออกโมเปียอโมหลงออกโมสู้ล่ะบาปั้วไข่นาเลยเอวิปัตตนามาปั้วเองเนาะเค้าเนี่ยรู้โมอ่ะรอกิเลสตาโมอ่ะรอตังงุ่ยงุ่ยเนี่ยซุยนี่มาคนเนี่ยคนลีคนเนี่ยคนลีสุดาตาโลกโมกระบะเค้าเนี่ยรู้จะคนเนี่ยคนลีมะกะวาบุวาไรซุยล่ะก็ได้โมบาเปีย ဟုတ်လားအေးဒါကြောင့်မချင်သားချင်းသမီးတို့အေးအမိုးလုံအောင်မိုးကြဟုတ်လားသူဆန်တန်ကောင်းစွာမိုးအပ်တော်အခါရာအင်ကြီးကိုဟုတ်သည်ရွာတော်မူ၏မိုးပေါသည်နတ်သမတိဝိသတိယထာမထွင်းဖောက်နိုင်တဲ့ကဲ့သို့ဧဝံတထပမာထာယူထုတ်အပ်သူရာကိုရာကဒီဟုသောမိုးပေါသည် ตุบาวีตันก้องสวาปวออัตโตภาวนาฉิโดสิทธิ์ตันสิทธิ์โกนะตมติวิสัตติมะท้วนผ่องนายวิปัตตนาเตยาระอเมรันปวานิธรรมกว่าเด้มิโนขันธ์อิมมากิเลสตามุโยติยาไม่ใช่บ่ครับเข้าใจบ่ล่ะกะอี้ดิโหมะอะกุปวาจิดิเค้าเนี่ยโหมะยอมนี่นาเนี่ยอตันเนส่งเนาะบาสิทธิ์บ่ ပေါ်တဲ့ကြားစိတ်ကလေးရှိသေးလားပြက်သွားပါလားမေးတော့အဲ့ဒီပြက်သွားတဲ့ကြားစိတ်ကလေးပါသေးစားရှုတဲ့ဉာဏ်ကဘုရားကတဏှာဥပါဒံကံတိဟူသောကိလေသာမိုးတွေမဆူတာကသမုဒိယသစ္စာအဲမိုးမဆူလို့ချမ်းသာတဲ့နေရာရောက်သွားတာကအေးဒကာကြီးတွေဓမ္မကြီးတွေတရားစင်ရတော့ဖြောက်နေတာပဲဒါကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိသရာတွေ ခံယူပြီးတော့ဒကာကြီးတွေဒကာမကြီးတွေဟောလိုက်တဲ့အခါကျတော့စာပွားကြည့်မှတ်လို့ဒီလောက်ရှင်းမှာမဟုတ်ဘူးဇာတော်ဘုရားကြီးဥပနိသေဇာတော်ဘုရားကြီးကတော့မြန်မာလူမျိုးမြန်မာစကားနဲ့မြန်မာဟောမှာနားလည်မှာပဲဆိုပြီးမြန်မာလူပြွင်ပြွင်ဟောတော့မြန်မာလူမျိုးတွေကဒီတရားမှဒီတရားဆိုပြီးဒီနေ့နောက်ပိုင်းခင်မှာယေရှုခရစ်မဟုတ်ဘူးဇာတော်ဘုရားကြီးရဲ့တရားတွေနားလည်းဝင်ပြီးတော့စွဲကုန်ကြ တော်ယုံတန်ယုံပေါ့ပေါ့တဏ္ဏဟောတဲ့တရားနားမတူဟုတ်တယ်မဟုတ်လားနားမတူအဲ့ဒါတခါကြီးဒီဓမ္မကြီးတွေနားအဆင့်မြင့်သွားတာဟုတ်လားဘယ်လိုအဆင့်မြင့်သွားလဲဆိုတော့ခြေတော်ကတဏ္ဏကံနာဒီနေ့အဲခင်ဗျားတို့ဒါဆရာတော်ကြီးရဲ့ခြေကျူးပဲဟုတ်လားခင်ဗျားတို့ကံနာတွေတဏ္ဏနာတွေကိုပယ်ရှားပြီးတော့ဉာဏ်နာတတ်ပြီးလိုက် ညာနာတက်ပြီးလို
နာအစင်မြင်သွားတယ်ခင်ဗျားတို့စိတ်ညာကကြီးပန်လို့အစင်မြင်တဲ့ဒွရမဟုတ်ဘူးနော်နာအစင်ကပန်နာအစင်မြင်တာလားညာနာတာမှာလားအေးနားလည်းတခါကြီးဒီတုံမကြီးညွှန်းညွှန်းရှိသေးတယ်နော်ညွှန်းညွှန်းရှိတယ်ညာနာတာမှာအစင်မြင်တာစိတ်ကမပန်ရင်ဒီပါးကြီးအဲ့ဒီကြတော့ညာနာဆိုခင်ဗျားတို့ပြစ္ဆုတ်ပန်တန္တရာနှစ်ဖြာချမ်းသာရရှိခဲ့ အဲ့တော့ဒီတရားဒေသနာတော်မြတ်ကိုဘုရားကိုယ်တော်မြတ်ဘယ်ရေးသားသတင်းသုံးတော်မူစဉ်ကာလဘုရားအကြောင်းထားဟောကြားပါတယ်ဆိုတော့ဦးဇင်းတို့ဂေါရမမြတ်စွာဘုရားတရားဖြစ်ပြီးတဲ့နောက်ဝေစဝကိ၅ဦးတရားဦးဟောပြီးတဲ့အခါကျတော့ဘုရားဘယ်ကြွလဲဆိုတော့ရာဇဂူပြေမနေ့ကပြောတဲ့ဝေလူဝန်ကြောင်းကြွဘယ်ကြောင်းကြွ ဝေလူဝန်ကြောင်းကြွားသွားတယ်လေသတင်းကြရောကြွဝေလူဝန်ကြောင်းကြွလာတယ်လေသတင်းကြရောသူ့ဘာကမဲတော့ဖြစ်တယ်တုတ်တော်နာမင်းကြီးကငါသားတော်ဖះကိုငါ့ကိုပင့်ပြီးတော့ပြကြပါအောင်ဆိုတာသူကတဏ္ဍတတဖြစ်တဏ္ဍတတဖြစ်တော့ဝေလူလိုလိုက်အချမ်းရန်အချွေရန်နေတဲ့တကွာအမတ်တယောက်ထွက်လိုက်ဟောအချမ်းရန်နဲ့အဲ့ဒီအမတ်ပါဟိုမှာသင်္ကန်းဝတ်သွားတယ် အဲ့ဒါအများကွာပေါ့ဗျာဒါတွေလျှောက်ပြောရင်ရှေ့ကြီးပေါ့နော်အများကြီးပဲလွတ်တိုင်းလွတ်တိုင်းသင်္ကန်းဝဲဝဲသွားတဲ့ခါလည်းမှာပဲပြန်ကိုမလာဘူးဘုရားပါမလာတဲ့အပြင်ဒီကလွတ်လိုက်တယ်လူတော့ဘုရားမလာဘူးတခါကြီးလွတ်လို့လည်းခင်ဗျာဒီရှေ့ကြီးသားလည်းမပြန်သေးတော့ဟင်များတော့မနဲ့တော့မဆောင်ဘူးညရေအထုတ်ပြင်ပြီးလစ်တာ ပြန်ဖြစ်သွားပြီးတော့မှကာလူရာကြီးအမတ်ကနေဂါထာပေါင်း 60 ဒီလမ်းခီးရဲ့တာယာပုံပင်ကြောင်းပုံကိုတခါတည်းဖွဲ့နှွယ်ပြီးတော့မြတ်စွာဘုရားဒီကပိလဝံနေပြီးတော့ကြွားခြင်းစိတ်ပေါက်လာအောင်တခါတည်းဖွဲ့ဖွဲ့နှွယ်နှွယ်သူကလျှောက်တော်တာဟုတ်ကာလူရာကြီးကသူကအပြောဟောကောင်းမွန်ရတယ်သူကဖွဲ့နှွယ်ပြီးလျှောက်တော်မှာမြတ်စွာဘုရားလည်းပဲဒီကာလူရာကြီးအမတ်ပင်းဆောင်ခြင်းအရာကပိလဝံနေပြီးတော့ကြွား တော့ကပိလဝံနေပြီးတော့မှာတခါလည်းမှာပဲအိုးကျကျနဲ့ဘုရားကိုပူညော်ကြပူဇော်ကြပေါ့အဲ့ဒီမှာတုတ်တော်ရဏမင်းကြီးတဲ့တရားဟောသောတာပန်တိသကရကံတိအနာဂံတိမိတို့တော်ဂေါတမီတရားဟောတာလဲတခါလည်းမိတို့တော်ဂေါတမီတွေသောတာပန်တိတာပဲရတောတရားဟောလိုက်တာလဲရတောတရားသာနာပင်ကြီးဇာတိဟောတာဟုတ်လားဟုတ်လားအဲ့မှာရတောတရားလဲပဲသူလည်းတရားရသွားလားအဲ့ဒါလို့ ਨੇ ဆွေတော်မျိုးတော်တွေကိုညာတတ်ထဆရိယာကိုဆွေတော်မျိုးတော်တို့ကိုတခါတည်းတရားရည်အမြိုက်စေးတွေတိုက်ကြွေးပြီးတော့ချွတ်ကျွတ်တန်းဝင်ကြတာအများကြီးပဲတနေ့ကနေကြတော့ခုနပြည်တော်ဂေါတမီရဲ့သာညီတော်နန္ဒမင်းသားဆရာပါပါညီတော်နန္ဒမင်းသားကခုနဇဏပဒကလျာဏီမင်းသမီးနဲ့စုရိယာရည်ပတ်လက်ထမဲ့လို့မင်္ဂလာပွဲဆင်နှုံးမဲ့လို့တော့အတော်ပဲဘုရားကြွလာတာနဲ့ ဘုရားပြင်ပြီးမင်္ဂလာဆုံးခံမေဟုတ်လားကံကြမ္မာဝုတ်ကြီးရတယ်သူလည်းမကင်းချောင်းအဲ့ဒါသူလည်းမင်္ဂလာပွဲမှာမင္ဂလာဆုံးကျွေးမယ်ဆိုဘုရားပင်တော့ဘုရားလည်းကြွားပါတယ်ဇွန်နေပါလေဖုံးပေးဟွန်းဖုံးနေပါလေဖုံးပေးပြီးတော့မင်္ဂလာတရားတွေပါတွေဟောတာပေါ့ဟောပြီးတဲ့အခါကျတော့ဘုရားပြန်ကြွမယ်လို့ပြန်ကြွမယ်လေလို့ပေါ့ခုနညီတော် နန္ဒဟိုတခါတော့သပိတ်ပေးလိုက်တယ်။ဘာပေးလိုက်လဲ။အပိတ်ပေးတော့ညီတော်နန္ဒကဘုရားပြန်ကြွားတော့နောက်ကသပိတ်ကလေးထမ်းပြီးတော့ဟိုပြက်ကလေးထဲမှာမှန်းကြည့်ပေါ့ခင်ဗျားတို့။ဟုတ်လား။သပိတ်ကလေးထမ်းပြီးလိုက်ပို့။လိုက်ပို့တော့ဒီသပိတ်ကိုမကင်ရင်ဘူးမယူခြင်းဘူးဒါပေမဲ့ဘုရားကလည်းအရှင်ဘုရားအရှင်ဘုရားသမီးအရှင်ဘုရားယူတော်မူပါဘုရားလို့နောင်တော်ကြီးဘုရားကိုမလျှောက်ရင်းလို့ ไม่เจ็บพี่รอท่านไล่อ่ะได้มั้ยล่ะตุ๊สิทธิ์เนี่ยก็อีโหสร้างนั้นอู้หลอกจ่ายเองเนาะพระอยู่บ้องมาเยตัวดิโลนี่สร้างนั้นอู้จ่ายเองแล้วพระก็ไม่อยู่ครับไม่อยู่ชั่วแล้วอย่างมีสร้างนั้นขึ้นตัวแต่สร้างนั้นอี้หลอกยောက်เองเนาะครับอยู่บ้องมาเยได้มั้ยสร้างนั้นยังยောက်เปลี่ยนเนาะเลย แล้วสุนัยเห็นเพียงหลอกจ่ายเองเนาะพระตะบิดတော်กู
နိုင်ရင်ဒီရောက်ပြန်တော့လေဘုရားကသိပါဘူးဗျာအဲ့အဲ့ဒီကြတော့ဟိုကအထင်းတော်ဘယ်လိုခေါ်မလဲရံရီတော်ဒီပေါ့သာပါဘူးဗျာကဲအဲ့ဒီကြတော့ဟိုမှာဇနမနာကလျာဏီမင်းကြီးကမင်္ဂလာပွဲဆင်ရွက်ဖို့အတွက်တခါလေပြင်းစင်နေတာဖိလိမ်ပြင်းစင်နေတာဟုတ်ဗျာကဲဘုရားကလည်းပဲဒါလောကအမြင်နဲ့ကြည့်တော့ဘုရားနည်းနည်းမှမတရားတဲ့သဘော မတရားဘူးလို့ပြောစရာကောင်းတယ်ဒါလို့ဘုရားတရားပါတယ်မတရားတာဘယ်တော့မှမလုပ်ဘူးဘုရားဆိုတာဟုတ်လားသူမြင့်မဲ့ကြံလို့ဆွဲတင်သွားတာသူတီတီလေးပဲနစ်တော်မဲ့ဆဲသေးမှဆွဲတင်တာဘုရားကမဆွဲရင်ဟုတ်တခါကြီးတွေတော့ဘာကြီးပြီးကြတော့ဘသူမှဆွဲမဲ့လို့မရှိတာနဲ့အများလို့ကြတော့ဘသူမှလာမဆွဲတော့ကိုလုံးနစ်ကုန်ကြ ဥမ္မနာနာမင်းသားနိမ့်မဲ့ဆက်တဲ့ဖျားဆွဲတယ်အဲ့ဒါဟိုဇနဘဒကလျာဏီမင်းကြီးရလေမင်္ဂလာပွဲဆင်နွှဲဖို့အတွက်တခါတည်းမှာပဲဖီလိန်ပြုတ်ပြင်းနေသိုးချင်းခါမှာခုနတော့ကမောင်းမာရီရလေပြီးတော့အရှင်မာလီအရှင်မာလီအရှင်မာလီကဖီလိန်ပြုတ်ပြင်းနေတယ်ဟိုမှာရှင်မာလီရဲ့အရှင်သခင်ဖြစ်တဲ့နန္ဒမင်းသားမြတ်စွာဘုရားခေါ်သွားပြီတဲ့ဆိုတော့ အဲ့ခါလည်းဟောပြမဖြစ်ရလေချင်းဆိုပြီးတော့လေအဲတဝက်ဖြီးပြီးတာသဘင်နဲ့လူလဲတော့မသိဘူးဒါတဝက်ကမှဖြီးရသေးဘူးစာထဲမှာတော့တဝက်ကဖြီးပြီးပြီတဲ့အဲ့ဒီဘယုတ်ဘေးရပေါ့လေအဲကပုတ်ကယုံနဲ့အဲ့ဒါပြင်းဒေတာပြင်းလေးလှက်ပြီးကြည့်လိုက်တဲ့အခါဟိုမှာနန္ဒမင်းသားကိုရောမြတ်မပြောတာမပြောတာမလျှောက်တာလည်းပါသွား အဲ့တော့မှသူကတခါလည်းမဖြစ်ချေတော့ဘူးဆိုပြီးတော့လေသာပြင်းလေးကနေလမ်းပြီးတော့သူ့ခင်မောင်းလောင်းမဖြစ်သဖြစ်ပေါ့လေဘယ်လိုပြောရမှန်းတော့မသိဘူးအဲ့နန္ဒမင်းသားကိုလမ်းမှာအရှင်သားတဲ့မြန်မြန်ကြီးသာပြန်ခဲ့ပါလောဘယ်လိုမှားလိုက်လဲမြန်မြန်ကြီးကပြန်ခဲ့ပါလောဆိုတော့အဲ့ဒီစကား နားနဲ့ဟိုနန္ဒမင်းသားနားမှာလာမတိုက်ဘူးလားတိုက်တိုက်တော့ဗာစိတ်ပေါ်ရှုလိုက်ပါလားဖြစ်ဖြစ်ကိုရောနဲ့ပြောမှပြောတာဘယ်လိုလုပ်ရှုရမှာလို့ဟင်ရှုလိုက်ပါလားဖြစ်တဲ့ဆိုတော့ရှုနိုင်ရဲ့မရှုနိုင်တော့နားနဲ့အတန်နဲ့တိုက်တော့ဗာစိတ်ပေါ်အဲကြားစိတ်ပေါ်တော့ဒီကြားစိတ်မစင်ရင်တော့ ญาติกลิจ้าไล่ตาบ่ผิดตัวแหละคินเด้ฮล่ะเอ้คินพี่รอซวยลั้นเด้ซวยลั้นพี่รออาทุเตจั่นสีเด้บ่ดีอตันนี่นาเนี่ยถ้วยกูมาบ่ตรู้อะเห็นตาเมียนๆจี้ตาเปลี่ยนแก่บ่ล้ออะเห็นตาเมียนๆจี้ตาเปลี่ยนแก่บ่ล้อตะบิดตาท้านท่าล่ะตั้วนี่ล่ะอะชิญัตนาอนอกหยอก တမင်လည်းပြန်နဲ့ကြည့်ပြီးတော့အဲ့ဒါတခါတည်းမှာပဲဒီလိုနဲ့ပဲတစ်ဖြစ်တစ်ဖြစ်နဲ့ပါသွားလိုက်တာကြောင်းကိုရောက်ကြရောဗျာဘယ်ရောက်သွားလဲနောက်တော့ပြန်တော့စင်းကြီးညံတော်နဲ့စင်ကြီးကြည့်ရင်တော့သူ့ရင်နဲ့ဖြစ်တာရောသူ့ပုံစံရောအကုန်မြင်ပြီးသားပဲဒါပေမဲ့သိတယ်သူ့ကြောင်းကြမှာဆိုလို့ဘုရားချော့ခေါ်သွားတာဒီလေးကိုတနာလို့ဟုတ်လားဒီလေးကိုတနာလို့ ဒီကိလေသာကြီးတော့မှာမျောတော့မယ်ဆိုတာသိလို့ကိလေသာကြီးရင်ကျောင်းမှာမမျောပါစေနဲ့ဆိုတဲ့စေရနာနဲ့ဆွဲသွားတာအဲ့ဒါတခါလေကျောင်းကိုရောက်ပြီးရောကျောင်းရောက်ပြီးတော့ပြန်လို့လည်းမပြောတော့မပြန်ရဲဘူးတမိုင်းမိုင်းတူတူနဲ့နေရသုံးရမြောက်လောက်ရောက်တဲ့အခါကျတော့သူညီနန္ဒကိုဟဲ့နန္ဒနှစ်သင်္ဃမြမွေးချင်ဘူးလားကွာဒီသားမအောင် ပြောရလိုက်တာဟင်သင်္ကန်းများမဝေးချင်ဘူးလားကွာဆိုတော့မကြည်မသာနဲ့ပေဆောင်ပေဆောင်စာလဲတော့မပါဘူးပေါ့ဗျပေဆောင်ပေဆောင်ကတော့ကြောက်ထဲ့တော့မှန်ပြောတာပေါ့ဘယ်ချိန်မှမကြည်နာဘဲနဲ့ဒါပေမဲ့လို့လေနောင်ကြီးဖျားဟုတ်ချမ်းရင်ပဲစကားဘာမှမပြောရဲပဲတိတ်ကြောက်တာတိတ်ယူနေတာဟင်တိတ်ကြောက်တိတ်ယူနေတော့
မပြောချင်ပြောချင်နဲ့မမမမှန်လာပါဗျာဝူဝူပါမဗျာအဲ့လိုပြောလို့လားပြောလဲပြောတော့တခါလဲခြေသားတော့တဲ့ငါညီတော်အနန္ဒသင်္ကန်းဝစ်ပေးလိုက်ကြတဲ့အဲ့ဒီလိုလဲဘုရားမိတ်တော်မူလဲကိုဟိုကိုယ်တော်တွေကလဲအမဲဖြစ်တာကြားနေတာတပားသပင်းကြီးတပားတယောက်တစ်ချက်နဲ့ဝိုင်းနဲ့တာဟုတ်ဗျာတပားချမ်းချတပားသင်္ကန်းဝင်တပားတရဏဂုံပြေးဆိုတော့ဟာသပင်းတွေပေါင်းနေနှောင်းနေအကုန်ပြောက်သွားပေါ့ကရုံးမြစ်ဖြစ်သွားကဲမျက်နှာကြီးကတော့ပြုံပြုံလာစူးစူးကြီးလာအဲ့တော့မမြင်ရဘူးနဲ့မနာကြည့်ပေါ့ဗျာခမရအဖြစ်ကအဖြစ်ဆိုကြီးရယ်ဘယ်ပြုံးနိုင်မှာဟမ်အဲ့လိုနဲ့ပေးတောင်းပေးတောင်းကဲမင်းယဟန်ဖြစ်သွားပြီယဟန်ဖြစ်တော့မင်းဒီတိုင်းနေလို့မရဘူးယဟန်တရားအထုံးအဒီမာသမိကာယေကေတာလောမနခတန္တာတဆောသံမေမွင်းကြီးလက်သီးခြေသီးသွားအေးဟိုတခါတော့မှာပဲအတုဘကမ္မထံပေးတော့လားဟင်အဲ့တော့ကမ္မထံကြောင့်နေတဲ့သူမင်းဒီကမ္မထံအထုပ်ပြီးတော့ဆိုပြီးတော့ထည့်ထားသူစိတ်ထဲထောင်ပြတယ်လို့ဖြစ်နေတာကဲမဲ့လူလည်းမရှိဘူးမဲ့သူလည်းမရှိမစိတ်မှမပါဘဲနဲ့ဘုရားကြောက်လို့လားအထုတ်မရတဲ့စိတ်ပါရဲ့မဟုတ်ဘူးခင်ဗျားတို့လည်းသတိထားနန္ဒကိုသွားပြီးတော့ခင်ဗျားတို့ကသူကကြီးမနေနဲ့ဒါကလေးလည်းသာသမီရအသေးတွန်းပို့လို့ရလားဒီရအဲ့ဒီသမီးတွေအမေတို့ရဲ့အသက်တွေကြီးနေပြီဘာလို့မှလည်းမရှိတော့ဘူးကြောင်းကံဖရာသွားဘူးဥပဒနာတရားအထုပ်ပါတော့လာကုန်တခါနှခါနှခါသုံးခါပြောလို့မကောင်းတတ်လို့ဒီတော့သွားကျင်နေရင်လည်းသွားမယ်အေးညီတော်အဲ့လိုလဲလိုင်းလာနေဦးမအဲ့ဒီလိုဆိုတော့ကာကြီးတွေဓမ္မကြီးတွေကိုယ်တရားဆန္ဒအာနေတော့လုပ်ငန်းကမတွေ့ကြဘူးမအောင်မြင်ဘူးဗျလေအလုံးမစုံကိုပင်ကိုဆန္ဒတို့တရားတို့ဝိရိယတို့တတိတို့သမာဓိတို့ပညာတို့အဲ့ဒီတရားတွေအကောင်းမှလုပ်ငန်းတစ်ခုဟာလောကီလုပ်ငန်းပဲဖြစ်ဖြစ်လောကုတ္တရာလုပ်ငန်းပဲဖြစ်ဖြစ်အထွတ်အထိပ်ရောက်အောင်အောင်မြင်တာအခုနန္ဒကသူ့တရားသူ့ဆန္ဒသူ့ဝိရိယမပါဘူးမြတ်စွာဘုရားတိုက်တွန်းလို့မြတ်စွာဘုရားကြောက်လို့လောက်ရတဲ့အလုံးမျိုးဖြစ်မင်းများပုံညာနိဗ္ဗာန်ရပါမလားမရပါဘူးဗျာစဉ်းစားတော့တခါကြီးဒီတုံမာကြီးခင်ဗျားတို့ဆရာသမားကြောက်လို့လုံးဝတဲ့အလုံးမျိုးမဖြစ်စေနဲ့ဆရာသမားတရားမထိုင်ရင်ချူမာဆိုးလို့တရားအမထုတ်ရင်အပြစ်တင်မာဆိုးလို့အထုတ်ရပါတယ်ဆိုတဲ့စိတ်ထားမျိုးနဲ့အထုတ်လို့ရတော့မရပါဘူးဗျာမရနိုင်ဘူးမရနိုင်ဘူးဟုတ်တော့မလားဝိจิตံကြီးအထုတ်တဲ့သဘောမျိုးဖြစ်နေတယ်အဲ့ဒါလို့ဆိုရင်မရနိုင်ဘူးအဲ့ဒါလို့ဆိုရင်တရားသူတရားများမရနိုင်ဘူးမရနိုင်ဘူးကိုယ်တရားကိုယ်ဆန္ဒကိုယ်ဝရိယလူလူချင်းချင်းအထုတ်မှရမှာသူတစ်ပါးကိုငဲ့ပြီးတော့ဟုတ်လားအဲအာသမီတွေကရိတ်တာမသွားရင်အပြစ်မြင်မှာဆိုးလို့မကြည့်ဘူးမှာဆိုးလို့ရိတ်တာရောက်ပြန်တော့လဲဆရာသမားကတရားအမထုတ်ရင်ဆူမှာဆိုးလို့ငေါ့မှာဆိုးလို့ဘယ်လိုတရားဆန္ဒမျိုးနဲ့မဲ့ညာဘုညာနိဗ္ဗာန်ကိုမရဘူးကိုကိုတိုင်းကဟောတန်တရာတဲ့တဝဲလေလေကျင်လီရတာဥပိနာပိသီပိအပေဝေးကြီးတွေဝိုင်းအောင်နှိပ်ဆက်ပြီးတော့အမှန်ဆင်းရဲတယ်ဒီဝတ်အတွင်းကလွတ်ကင်းအောင်ငါမြန်မြန်ဝိပဿနာအလုံးအထုံးမှာပဲဆိုပြီးတော့အဲလျောင်းထိုင်ရသွားဣရိယာပုလေးပါးလုံးမှာမဏိမနာကျူးစာပွားများအထုံးမှာကိုလိုရှိတဲ့မညာပူညာနိဗ္ဗာန်ရမှာဝိจิตတန်းခြင်းနဲ့မရဘူးလူရိုသည်ရှင်ရိုသည်အထုတ်ယုံလောက်နဲ့မရဘူးလို့ဒီလိုသိထားရခုနန္ဒကမြတ်စွာဘုရားကြောက်လို့အမထုတ်ခြင်းမဲနဲ့အထုတ်နေရတော့တင်းတင်းတော့လည်းယဟန်နေရတဲ့တင်းတုံးပေါ်ယဟန်နေရမေးတယ်အရှင်ဘုရားသာသနာပေါ်နေရတာအရှင်ဘုရားပြောရဲ့လားတရားအထုတ်ရတာရောအရှင်ပြည့်ရဲ့လားသူခနဲ့ဘယ်လိုဖြစ်လဲ။ဘုမာပြေတော့အောက်ဤပြီးနေရတာ။သူတို့ကအရှင်မြတ်ပြောရဲ့လား။ခင်ဗျားတို့လည်းဒါဘုန်းကြီးတွေတွေ့မေးတတ်ပါလေ
Nyari dongle bai bai. Simya dadana wong ni piyo ila. Ume. Ongi weda we piyo jenu weda jana. Piyo ila re. Ma piyo lo ba lo uma. Yiru wa niya wong. Hello, the guy is the one. The guy is a phony by the big man of me. Is he not your Ella? Yeah, I don't have one. So you know, phony with a jar. Hello, you could already let Canadian and do down and then a thing they will yawa, eh? Thing they will yawa. Do the end of most or a thing in a thing, Mabo. Jimmy, I went and let that around the other to Ella. They are don't know a Kong and Labia. Jimmy, I say to you about your chilling Ella, Chuela Ella, Wanda Ella. Ya tak kami, nak kami, tunggu kami. Bukan saya dulu ni, mabio aku bukan. Bukan aku lah biasa, tapi orang biasa pun biasa. Biasa jauh lu ni ada, tapi orang aku je jenuh tua cing. Oh, ya tolong kalian biar kau ni. Eh, ni lu lah biasa. Tiga orang ni ada, ni mana ni? Kalau saya sudah tiga orang ni, eh, tapi orang biasa dah. Asyik ni ada dengan we baby lah, dia ada kain ni dah. Asyik ni ada orang wang biar ule piha. Mungkin awak ni dia ada ni ada dek. Mian tu jemaah sendiri yang sudah ajar, mungkin awak ni tu kau mian macam ni mian ajar ni ada dek piha. Okay, tak kalah sangat nanda. Boleh, boleh aku ikhwan ni dek. Kau kau ni lah, beli juga ni dah. Kau tu mana dua tong atau dua dah kau ni. Tapi tu, tambah bokul dah tu. Jadi ni mana thodi aku ni. Eh lah, piak korot wah, piak le, dulu dulu sudah hot dah lah. Mana wah piak, nau nau ini piak. Tapi lo mau piak piak. Mabir lo ni mau piak dah, jodoh. Ha, benda piak ni mana mula piak. Dewi lo dia lain lah, semua. Oh, nama lo ni, jangan benda kalian ini minum dia. Asyik dah, kisah bi, ni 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 piang ni walau malai dia zakalit biro nara ma, nara walau dah jodoh jodoh, jodoh si kau ni. Hari nara ya, nara ujian nara ber, si dia sulai di, nara uhi lalai, si dia sulai. Eh, kenapa nara dia jawab jawab dia ni mana kulai dulu si nau. Cuba cuba nak betul jauh, dah tu yang tu lagi, di demi yang tu lagi ni, eh alat dah ane je nak, betul tak? Kalau dia dah ini, tak naik dah kita dua ada dua empat jam. Alat dua ni yang ni ada kanal ni, macam empat jam, lima jam, he? Tapi dia awal cuci cuci mata kaca tu, kena lima bulu lulu jam, jam ni tu lulu je lah. Kui ni dah dekat ni dia umali, jauh dekat mai dia lah. So semua ni debi orang yang hanya lo kaum dapat ya. Ha dekat mai bahari ni lo lo, ha kaum yang mah bayar ni dekwa, yang mana ngaya cawal ada debi orang puh ni dapat ya, kaum lagi. Enak hubah dengan mah mubah dua, tempatan yang begitu. Eni tu ini aku dua lain ni dah ni, memang lep si dia tu tak. Betul ni mah. Jauh jauh ni le, semua ini thayin le, kena nampu. So dia ada ina kena boleh nampi ni, ngaruh tak? Enam ribu ni, hujan di bawah hujan di atas berak hibau lima. Hiro hari jekali nari amat terlalu biru, mungkin ubi ada, dah kena apa? Mungkin ubi ubi ada, nono ubi ada, mungkin cawe lalu biru, mungkin cewe biru, ni apa ni ubi? Kain jenuh soin lakwa, sofiro lemah kain biru tak kuat ni. Awalnya nabi dah kalah kuasa. Awalnya nabi kuasa. Langkula ajar awalnya nabi melayu, milang bini dah ku. Dengan doa ini dah ku milang kan. Air bomang, nyawa bomang ini dah kan. Nak kawat dia, melayu kat dia, miat dia, buat suruh. Mula ya semua faham sih dia. Ada cahaya ni lang tanah tinggal dua ibu mama, miao ulang kau, miao mai, miao umai dia kau, kau bini lah. Hei, ni dah. Umma miao umai dia kau, main tuh itu lah kau. Mana faham dia tuh balik dia. Ini ada miao umai ni, hou main nanu cangkir. Kenapa tak kalian ini minum ini ni? Biarlah orang kau.
So the guy did the Mai did a Piamolo Dicanapo. Down down in the Mala. Come on, one in Chico, Mamola. But there's other Romania. I have Piaha. Nianone singing did the guy did Bama Matu. Miao Male Kanangava. Was another Galiani Minuia. Dave. ခန္ဓာမန္တမြတ်သုံးကနှစ်ခုထားတာအတုပအပုပ်ပြီစုပေါင်းထားတာဘုဒ္ဓခန္ဓာပဲဖြစ်ဖြစ်သူပါလားအတုပါဘုဒ္ဓခန္ဓာလာသေးတယ်အဲ့ဒါကိုသူကပြညတ်တင်ပြီးတော့ဒီမြောက်အိုမာကြီးကမလဘူးဟိုတဏ္ဍပဒကလျာဏီမင်းကြီးကလတယ်ဆိုတော့ပြညတ်တင်ပြီးတော့သူ့မှာဆွဲနေတာဟုတ်လားအဲ့ဒါချင်းစီတော့တခါကြီးတွေကမာကြီးတွေအမျိုးသားလည်းခန္ဓာပဲနှစ်ပါး အမျိုးသမီးလည်းခန္ဓာပဲနှစ်ပါးခန္ဓာငါးပါးဆိုသုံးကနှစ်ပေါ်ထားတာစုပေါင်းထားတယ်ဥပါဒိယတွေလည်းအာသုပါဒိယအဲအာသုပါယေသူသူဘုဒ္ဓခန္ဓာလှသေးဘရမတ်နေဟူညံနဲ့ထိုးပေါက်ပြီးကြိမှာတဏ္ဍနဲ့ဖြစ်သွားတယ်နေမို့ရင်ဘုရားရုပ်တယ်ဘုရားမြတ်တယ်ဘုရားလှတယ်ဘုရားဝတယ်ဘုရားပိန်ဘုရားပုတယ်ဘုရားရှည်တယ်ဒါပဲလား เนี่ยเมษีเนี่ยทุบออกจีมากันเมษีลงเนี่ยတော့ခင်ဗျားတို့အပေါ်ရံမြင်တာဘာမှမထူးမှန်လဲမမှန်ဟုတ်လားဟိုမှာနာနာမကြည်မနဲ့တွေဖြစ်လိုက်တာအဲ့တော့မှန်ပါဗျာရှောက်တော့ပါဦးဗျာရှောက်တော့ပါဦးဗျာသူကမကြည်နဲ့တဲ့လေးတန်းကဲလာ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 အဲ့တော့ဒါဝိနနာနတ်ပြေနမောင်းကင်ခေါ်တော့ဈာမင်းစီရောက် ยามนี้ยောက်တော့ยามนี้อชวยยันนัตตมีงาหยาโคเชอศีเกตุนี่เมียนโนอศีสีโนนัตตมีนี่ดิช้อไลตาล่ไลตาตมุติติสสาเนี่ยกัมเมสีเนี่ยจี้ดาบ่แม่นครับแม่ช้อไลตาล่ไลตาไอ้เจ้าน่ะพระยาเป็ดต้องไม่เล่ดอกกูเว้ยดิเมียนลงอุรุติเมียนลงกัมเมียนลงโหเปียนี่แหละพระยาดิก่องบ่าใจ๋เลยสู่ว่าตีโลอสาช่วยนี่ล่ะเอ๊ะ အဲ့ဒါတခါတော့မှာပဲနတ်သမီးတွေသူအယုံကြနတ်သမီးရဲ့အစင်းနဲ့နန္ဒရဲ့စက္ခုပတာရနဲ့မဆုံးနှဆုံးဆုံးတော့ပါသိပေါ့မဆုံးပါဘူးရှုလိုက်ပါလားဖြစ်ဖြစ်မရှုတော့နတ်သမီးပေါ်မှာခင်းနေမသူလေအဲဆွဲလန်းနေအာထုတ်တယ်ဆိုးပြန်ပြီးမိုးဟာယိုးပြန်ပြီး အစင်းသားတော်တကကြီးတွေတကမကြီးတွေလည်းခင်ဗျားတို့အာယုန်တွေနဲ့အာယုန်၅ပါးကာမဂုဏ်တရားတွေနဲ့တွေ့ရင်ခင်းကြမင်းကြအာယုန်နဲ့တွေ့ရင်ခင်ဗျားတို့ကတဏှာဥပါဒံကံဆိုကိလေသာကြီးတော့မျောသွားအလိုမကြတဲ့အာယုန်တွေနဲ့တွေ့ရင်ဒေါသတောကပရိဒေဝဆိုပြီးတော့ခါကိလေသာကြီးတော့မျောတာမျောလာမျောဟေးဒီတော့တကကြီးတွေတကမကြီးတွေလောကရန်တိုက်တိုင်းခင်ဗျားတို့ကတိုက်တဲ့ဘက်ကိုမျောမျောသွားတာအကောင်းလောကရန်န
the dana pio, the yana senior name. Hola, the dana pio. I would not mean that so long many than you know, who not the meteor of Babiado. And I can not be a Nadia, Machuma Jim, Dunga, Megan, Hola. Who like you like Yoga Swinger, Behamati, Paul Web, Pope Yan. And I eat that says so like that. And how baby, I can not go. A little giant Dora, a little giant Roba. Jadi lemah, majadi lemah, tuhlo. Eh, abang kena tu leh na. Ayuh ni net biru, tayar ni ram, mesin ni net, dia ni leh ni na. Leh ni na. Ayuh ni na, main na dah kah. Ya, ni apa dia? Mewian. Hei, ni lo. Main na no macam ni deh, na benda kalian ni main main ni. Hari na dah biru ni, bayar lah orang tua. Bayar le sah dulu, sih ni tahu dia. เวลาเราว่าสุดโอ้อาเซียนเบียร์นั่นเรามาเชียงเงี้ยเลยนัดตมีอ่ะคนนั้นมาตุ้ยเกเรเหมียวมาเสียงเราไปชิโร่เลยเดี๋ยวอันนี้นัดตมีเนี่ยจ่าอะไรเก๋ตมุดีเนี่ยปีนี้เนี่ยมาหรอเดี๋ยวเราไปเปลี่ยนเรื่องนี้มาเว้ยเบียร์เอาไงล่ะ
Parama Nedi Doma, the Nabada Galiani Minimi Ale Kanabanaba. Yama Ile Kanabanaba. Nagami Ile Kanabanaba. Kanangawa, we have it. Gaidi, Blu Kanadi, did they the voice the lay? Don't then Nakota, Subankare, Duba Kanala, Aduba Kan. Babi Savali. Dokare Tele, the Dana people. What do you want? Kanamanumia Babesa? Singing in Nyanga? I mean, Nyane, Moma. Mamoi, who got killed that move, come out of Tupa Lama, eh? Oh, hola. Nana, Daraga, Biani, come out of Musu Mazulu, Hornia. Oh, hola. Ella, the Karen Nana. Lama, bigger than Yoma, he has seen love with Shiba or the Paya. You know, so you mean not the Mimalu Jimla. Sarah, you call it? เดี๋ยวก็ลูกเดียวก็นัดตะมี้หลูจิ๋มเมนเดี๋ยวจะข่มชาโหบ่ล่ะแล้วก็ไอ้หลูลงไข่เอามาเพ็ดนี่เมนนัดตะมี้หลูจิ๋มล่ะสิรอแล้วญูนี่ไก่ไปแล้วเนี่ยเราทะเลนี่เราหมูปลาอ๋อโดนเอ๊ะเนี่ยเราปုံบ้านจิบ่เปียนานาเนี่ยญาติน่ะบ่รู้เปียนเลยสิรอไม่ชูไม่เชิญจิ๋มนี่มาบ่มาแล้วบ่เพ็ดแล้วหลูจิ๋มน่ะบ่ มาတော့บาเพ็ดแล้วหลูจีนน่ะบ่ไอ้หลูจีนลาๆๆๆนี่ไม่จ๊ะจ๊ะๆท้าลงบ่เพ็ดกูเปลี่ยนไม่เปลี่ยนไม่เปลี่ยนไม่ตะมีดตุเปลี่ยนขอล่ะเอ้อขอล่ะတော့จ้องเลยอย่าขอโหตะนาพระกัลยาณีมีนมีปอกว่ะพี่ผิดบงว่ะผิดบงว่ะตะนาพระกัลยาณีมีนมีข้องเนี่ยมาบาเพ็ดกูเบยอกนี่อ๋อเนเน่เนี่ยเนาะ ไกอยู่นี่ดูเกลียวไปย่องเยิดตามาละไอ้มาล่ะดูว่าတော့เยิดตาสိတ်ก็တော့ไอ้มาก็ล่ะเสียတော့อุบาสิกาอีกย่อเลยยอกีดิเตียโหมุมิยายาชุจะโหเตดิดิโหจันดิจันไม่จันเด้เด้เค้าก็จะจันเองบ่ผิดตะเด่มัดเลยเด้ไล่สู้เด้ดูว่าတော့เยิดตาสိတ်ก็တော့ไอ้มาทมงเก ထုံကင်းနဲ့ယောဂီပါထုံကင်းဆိုတာဘာလဲထင်းကုန်တာအဲ့ဒီယောဂီမျိုးတွေထမင်းကုန်တာပဲဖတ်တယ်ထုံကင်းဆိုတာကထင်းကုန်တာထင်းကလည်းခင်ဗျားတို့တိုက်လို့မလောက်နိုင်ဘူးဟုတ်ကင်းဆိုတာကထင်းကုန်တာလည်းအရေးတော့မကြမ်းအဲ့လိုယောဂီတို့ဗာသေးသူများမှာလေတဲ့ထမင်းကုန်ထင်းကုန်ထင်းကုန်ပဲရှိတာဘောတဲ့ ยาเราอุบัติได้อยู่ฮอดเอ้ยเอ้ยตะกายนี่เดี๋ยวมาอีดิกูเบยยอกว่าแล้วนะดุเมยใจยอกว่าพี่เนาะเอ้ยนานะอะเมนัตตมิหลูจีงานัตตมิยะอองชาไปบ่ด้วยงาตาวนอยู่บาเลยกว่าเลยเมงาค้านน่ะลุอาชิเมยตะเกยเปล่าล่ะพี่อ่ะแม้ดีจ้ะเหรอนี่อ่าตะเกยเปล่าบ่กว่าเมงาค้านน่ะลุอยู่นัตตมิยะอองงาตาวนอยู่เด้อ ไอ้เจ้าหนูมาตุบาลงเลยสรุปขันธ์5บา32ขั้วถ่าตาสุบ้องขั้วสิถ่าได้อาตุบาขันธ์นี้อยู่ญาณเนี่ยชุบคั้นอดีตมาตะมีกายีกีตาโลมานะคาตันตาตะซ้อเลยครับเข้าใจมั้ยล่ะกายีนี่ตะมาอีนี่โกขันธ์5โกญาณเนี่ยจิเข้าใจล่ะญาณเนี่ยจิတော့ปุพพตัตตวะရှိသလားขันธ์5ပါပဲရှိအဲ့ဒီขันธ์5ပါဟာလဲကြည့်လိုက်တော့ญาณเนี่ยကြည့်လိုက်တော့ ตบ้ามาเมียนๆไข่กั้นตีดั้นเนี่ยตบอไม่ใช่ขันธ์5บาตรงอ่ะผิดพี่တော့ใช่ครับอันนี้ขันธ์5บาผิดเป็ดก็บาเตซาใช่ครับชุเหยญาณก็ใช่ครับกิเลสตามูเหยนี่ไม่สู่ดาก็ตมุริยะเตซาอันนี้ไม่อยู่ดาลูกပြောเองเลยย่ะดาบ่เนาะกิเลสตามูเหยนี่ไม่อยู่ดาก็ตมุริยะเตซา โอ้ยมโยโลโมมโซโลอ๋อลุ่มหยอดเนี่ยชำนาญเนี่ยยောက်ตัวดาก็ใช่ครับไอ้เมฆันนาหาผิดผิดเป็ดนี่เลยตะโบโหดาเมญญันเนี่ยล่ะชุกว่าเข้าใจป่ะล่ะไอ้ล่ะญีรนันดะก็ตะคาเดิมมาพญาไปไล่ได้กรรมฐานอยู่ตัวไปกรรมฐานจ้องได้ชุรอโหโกยอริยะตะคาลุ่มเปลี่ยนเลยฮ่าพญาเยญีรนันดะเมนตามีฤดอกอดมีเยตา พญาสีมาซิงงาဝင်ลุกได้กว่าดิกูโรเนี่ยเปียวว่าตลอดตลอดจ่วยว่ะเด้
ပါလို့ကျင်းလို့လဲဆိုနတ်သမီးလို့ကျင်းလို့သူအဖိုးကနတ်သမီးကြီးဟူသောအဖိုးခါလို့ကျင်းလို့ဘုရားစီမှာဒီကိုတော်ကြီးကပြောတယ်တော်တော်လဲတယ်အဲ့တော့ဒီတကားနေကြာတော့နန္ဒမင်းသားကချက်တာပေါ့နန္ဒမင်းသားမို့တော့နန္ဒယဟန်ဖြစ်နေပြီနော်အဲနန္ဒယဟန်ဟူတော်လဲသူနန္ဒယဟန်ပဲခေါ်တာပဲနော် အဲ့ဒီတော့ကဒီကိုယ်တော်ကတခါတည်းငါပြောလေခြင်းဆိုပြီးတော့ရှက်ပြီးတော့တခါတည်းမှာပဲကမ္မထန်တရားကိုတခါတည်းစိတ်ငြိမ်ရအရာတပါးသွားပြီးတော့တခါတည်းခန္ဓာညံစိုက်ပြီးတော့ပြင်းပြင်းထန်ထန်ချူမပွားများအားထုတ်လိုက်တာတို့တို့ပြောကြပါသို့ရဲ့မယ်လေးတံဖူလေးတံရပြီးတော့အာတော်တရားမကုန်လားကုန်သွားရဟန္တာမဖြစ်ဘူးလားဖြစ်သွားလား အဲအရာဓမ္မအရာတဘူအလားမယ်လေးတံဖူလေးတံနဲ့ဒုက္ခနာလေးဟူသောအင်ကြီးကိုမိုးလိုက်တဲ့အခါကျတော့တဏှာဥပါဒံကံဒီဟူသောကိလေသာမိုးတွေစုံနိုင်သေးလားမိုးပါဘူးအဲကြမှာမိုးလွတ်သွားတယ်ဘုရားဟုတ်တော့လားမဖြစ်သွားဘူးအဲမိုးလွတ်သွားတယ်ဗျာတခါကြီးတွေတော့မာကြီးတွေအဲ့တော့ယဟန်နေရမေးပြန်အရှင်ဘုရားနဲ့သာသနာ့ဘုံနေရာတာပြောရဲ့လားဗျာတပည့်တော်ပြောပါတယ်ဗျာတဲ့ လူဝမထွက်ချင်တော့စိတ်တောင်မကူတော့ဘူးခင်ဗျာအဲပြီးသွားပြီလေအဲ့လိုပြီးသွားတဲ့အခါကျတော့ဟိုကိုယ်တော်ကြီးကမယုံဘူးဟာဒီကိုယ်တော်မဟုတ်တဲ့ယုတ်တွေပြောတယ်အရင်နေ့တည်းကပဲလူထွက်ချင်တယ်လူထွက်ချင်တယ်ပြောဒီနေ့တော့လူထွက်ဖို့စိတ်တောင်မကူတော့ဘူးဆိုပြီးတော့အရဟတ္တဖို့စကားကိုဒီပုဂ္ဂိုလ်ပြောကြတယ်မဖြစ်ဘူးဘုရားသွားရှောက်မှာပဲဆိုပြီးဘုရားသွားရှောက်တယ် ဘုရားသွားရှောက်တော့ဘုရားကချက်သားတော့တဲ့ဟုတ်တယ်တဲ့ဟိုအရင်နေတွေတော့ကတော့ငါညီတော်နန္ဒရဲ့ခန္ဓာအိမ်ကြီးမှာမိုးမလုံလို့ကိလေသာမိုးတွေစိုးနေတယ်ဆိုတာငါဖျားသိတယ်ဒီနေ့မယ်လေးတံဖူလေးတံဒီဟူတော့အမိုးနဲ့လုံးလုံးသွားမိုးလိုက်တဲ့အတွက်ကြောင့်ငါညီတော်နန္ဒဆိုတဲ့ခန္ဓာအိမ်ကြီးမှာကိလေသာမှုမစိုးတော့ဘူးငါညီတော်နန္ဒဒီအာတော်ကုန်ခန်းပြီးတော့ ယဟန္တာဖြစ်သွားပြီဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီယဟန်တော်တွေကိုယထာအကာရံဒုစ္ဆန္နံဥဋ္ဌိတမတိဝိဇ္ဇတိဧဝံအဘာဝိတံစေတံရာဂောတမတိဝိဇ္ဇတိသဟောခဲ့တဲ့ကာလယထာအကာရံသူစ္ဆန္နံဥဋ္ဌိတမတိနဝိဇ္ဇတိဧဝံသူဘာဝိတံစေတံရာဂောတမတိနဝိဇ္ဇတိဒါဂောနတမတိဝိဇ္ဇတိအဲ့ဒီလိုဟောလဲဟောလိုက်ကြရော ဟုတ်ကိုယ်တော်တွေလည်းပဲနာနာကတော့ယဟန္တာကိုဖြစ်သွားတယ်သူညီတော်နာနာကတော့จุตန်းကိုဝင်သွားတယ်လေအဲဟိုကိုယ်တော်တွေလည်းပြောဩဒီလိုဒီလိုကျင့်မှာဒီလိုဒီလိုခန္ဓာအင်းကနှမျိုးရှိပါလားဝိပဿနာတရားနဲ့မပွားများတဲ့ခန္ဓာအင်းကကိလေသာမှုတွေစိုးနေပါလားဝိပဿနာတရားပွားများထားတဲ့ခန္ဓာအင်းကတော့ကိလေသာမှုမစိုးနိုင်ပါလားလို့သိပြီးတော့တခါတည်းခန္ဓာဉာဏ်စိုက်ပြီးတော့ဒီကိုယ်တော်တွေလည်းမရှိဘူးလားရှ
Sure Nyanga Gilida Muri Masura Mayuranga Molo Dware Niaga Any good or eleven, the Arudia Miadi, Mayaga, Unayaga. I know Yogi Bondrog on the eleven Kana, Enima, Gilida Muri Masuo, Viba the Nanya, Menya, Lugin, Long Jung, all Mood, Nanya Bazi, or Taito Yene, Daruko, Doja Unzu.